စင်ကာပူနိုင်ငံမှာအတိုက်ကကြွတားနာခြင်းချင်းအတွက်တိုက်ကပံအနီးခါနဲ့ပခုံးနာတာအញ្ញံသက်တာကိုတိုက်ကပံပလတ်စတာခေါင်းကက်ရှင်အတွက်တိုက်ကပံအဖြူလူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါလေနာခြင်းဟာနာဆန်းတိုက်ကပံဖန်မျိုးအမတ်ငံရက်ကွက်မှာဒီကနေ့မနက်ပိုင်းကမီးလောင်လို့နေအိမ်၅လုံးမီးလောင်သွားခဲ့ပြီးလူဦးရေ52ဦးမီးပြီးတင်ခဲ့ပါတယ်ဖန်မျိုးအမတ်ငံရက်ကွက်ရောဘာချန်လေးလန်းကနေအိမ်တအိမ်မှာဒီကနေ့မနက်ပိုင်း၈နာရီခွဲအချိန်ခန့်ကလက်စစ်တမင်းပေါင်းဦးတဲရင်အပူလုံကဲရကနေတဆင့်မီးစတင်ကူးဆက်လောင်ကျွမ်းခဲ့တာလို့ဖန်ခရံမီးသက်ဦးစီမှုဦးတန်းစင်ဝင်းကပြောပါတယ်နောက်ပိုင်းမှာပေါ့မီးပုတ်ကြောင်ကနေပြီးတော့မီးတော့ဖက်လာပြီးဒီဘက်ဝန်ကြီးရနေပြီးတော့ကျွန်တော်မျက်မျက်သက်သက်ကြီးရလဲကျွန်တော်ဒီကျေသတိကြီးတဲ့ခါမှာအဲ့အိမ်ရဲ့နောက်ပိုင်းမှာဒီသမင်းအပေါင်းဦးကျွန်တော်တို့ဒီပေါ့ပေါ့ဝဲပျက်စီးနေတဲ့ဟာမျိုးတွေ့ရကျွန်တော်တို့ဒီခမန်း30ခါတော့ခမန်းလေးရတာတော့ဒီသမင်းပေါင်းတဲ့အချိန်မှာဒီပေါင်းဦးကနေပြီးတော့ခလုတ်မတက်ပဲနဲ့ပေါ့နော်ဒီအခုဟာဖြစ်ပြီးတော့ဖြစ်ဖြစ်ပြီးတော့ရာနေစပြီးတော့ကျွန်တော်တို့အခုလုံခဲ့ပြီးမိလောင်နေလို့ကောင်းတာထားပါလေသူကသမင်းပေါင်းကသူကအော်တိုတက်တာရှိတယ်ခါကြဒီစပရိတ်ညောင်းတာတို့ခါကြသူရဲ့ပလေးပစ္စည်းတွေရဲ့အားနေကြကြောင့်ဒီကောင်ပြန်မတက်နိုင်ရင်ဒီကောင်ဟီတာဖြစ်ပြီးတော့ဒီမှာသူရဲ့သုံးထားတဲ့ပစ္စည်းတွေအားကိုငါများပြီးတော့ကျွန်တော်တို့တာမီတော့ထားထွက်တာပေါ့မီတော့တဲ့အချိန်မှာလူရှိရင်တော့ကျွန်တော်တို့ချက်ချင်းငိမ့်တက်နိုင်တာပေါ့နော်လူရှိရင်တော့ဒါအဝိသလေးနဲ့အုပ်လိုက်ရပါပြီအခုလေးလုတ်လိုက်တာနဲ့ချက်ချင်းငိမ့်တော့လူမရှိတဲ့အတွက်ဒါဒီကနေပြီးတော့ပြုဆက်ပြီးတော့မီတော့ကြီးထွက်လာမှာဒါဘေးရပြည်တယ်ဆိုရင်အကောင်းကြားတဲ့အစီရောက်တာပေါ့စလောင်တဲ့အိမ်ကတော့ကျွန်တော်တို့ဒီတိုင်းအားတော့အကုန်လုံးဒီတရားရကနေလောင်ပါတယ်ဒီဘေးလေးအိမ်ကတော့ကျွန်တော်တို့တို့ဒီအာစီနှစ်ဖက်တွေကတော့အပေါ်တက်တွေလောင်ပြီးတော့နောက်ကဒီတစ်ဖက်မြင့်နှလုံးကတော့အကုန်လုံးအပေါ်တက်တစ်ဖက်ပေါ့နော်သူကခြေတန်းခြေနှစ်ဖက်ကတော့အကုန်လုံးခြေတန်းခြေတစ်ဖက်ပေါ့နှလုံးကတော့ကျွန်တော်အကုန်လုံးလောင်ပါတယ်သူတို့ပေါ့ကျွန်တော်တို့၅လုံးပေါ့ယူပေးတင်တာ၅လုံးတောင်းဝင်းရဲ့အိမ်တွေကတော့မီးနှဲငယ်ထပ်သွားတာပေါ့၅လုံးသာတော့ပေါ့နော်အဲ့ဒီမီးလောင်မှုကိုမီးသက်တပ်ဖွဲ့ကတနအီနီးပါးကြာငိတ်သက်ခဲ့ရပြီးလူထိခတ်သေဆုံးဒဏ်ရာရှိမှုရှိပါဘူး။ဒါပေမဲ့နေအိမ်မီးလောင်မှုကြောင့်မီးပေးတဲ့သူဦးရေ52ဦးကိုကရင်ပြည်နယ်အစိုးရအဖွဲ့ကထောက်ပံ့မှုတွေလှုပ်ဆောင်နေပြီးနေထိုင်ဖို့အခက်အခဲရှိပါကဆိုင်ကလုန်းရှက်တာအဆောက်အဦမှပြောင်းရွှေ့ထားရှိသွားမှာဖြစ်တယ်လို့ဖန်အံမျိုးအမတ်ငားရက်ကွက်အချို့ရင်မှုဦးမိုးကျော်ကပြောပါတယ်။လောကလောက်သွားဆိုတော့အရာ၅လုံးရှိတယ်။မီးခတ်တဲ့ဆိုတော့အရာ၅လုံးရှိတယ်။အဲ့ဒီ၅လုံးရဲ့လူကြီးအကောင်လုံးပေါင်းမှဆိုတော့52ဦးရှိပါဘူး။အဲ့ဒီ52ဦးကိုကျွန်တော်အခုမေးကြည့်တော့ကျွန်တော်ပြည်နယ်အစီအမံမှုမှာတော့52ဦးရဲ့နေမဲ့အခက်အခဲဖြစ်မှဆိုတော့ကျွန်တော်စက်ကလုံးထိုက်တာမှာထားပါလို့ကျွန်တော်တို့တော့ညွှန်ကြားသွားပါ။ဒါပေမဲ့လက်ရှိဒီမှာမိဟတဲ့လူတွေမိလောက်သွားတဲ့လူတွေကျွန်တော်မေးကြည့်တဲ့အနေထားမှာတော့သူတို့နီးစပ်ရာဆွေမျိုးအိမ်မှာလို့တော့သူတို့နေမယ်လို့တော့ပြောပါတယ်။အဲ့လိုနေမယ်ပေါ့နော်။အဲ့လက်ရှိသူစားဖို့တောက်ဖို့အတွက်ကိုလည်းဒီကအစ္စရာလူငယ်အဖွဲ့တွေကပေါ်ဆက်ပြီးတော့သူတို့လူတန်းမဲ့ဆိုတဲ့ဟာလေကျွန်တော်တို့ကြားနေတယ်။အဲလက်ရှိအထုပ်တွေတစ်တာတွေနဲ့အဲညှို့ထိုင်မှုရက်ခါတွေဟိုခြားတွေအပါဝင်ပေါ့။အဲ့ဒါတို့တော့လက်ပြီးသွားပါမယ်။အဲကြံစည်တဲ့ငွေသားပါညာနောက်ထပ်ပြီးမယ်လို့လည်းကျွန်တော်ပြောသွားပါတယ်။အဲ့ဒီမီးလောင်မှုကိုမီးသက်အင်အား55ဦးနဲ့အရန်မီးသက်လူမှုကယ်ဆယ်ရေးအဖွဲ့တွေအပါအဝင်မီးသက်ရင်အထောက်အကူပြုရင်ရေသေးရင်စုစုပေါင်း73ဦးနဲ့ငြိမ်းသက်ခဲ့ရတယ်လို့ KEB နဲ့မီးသက်ဦးစီးဌာနစီကနေသိရပါဗျ။